ရှိတဲ့ရိုင်းရီတာဝန်ချွေထွန်ညာခြင်းကြောင့်ရိုင်းရီတာဝန်အကြောင်းငယ်တော့ကြိုက်ခဲ့တဲ့ရိုင်းရီပဲချွေထွန်ညာခြင်းကြောင့်ရင်းနှီးတဆဆုံးရှုံးမှုများကိုပြန်လည်ဖြည့်သိမ်းပေးဖို့အကောင်းဆုံးရိုင်းရီတီအမေရိကန်စီကနောက်ဆုံးအုံမှယူထားတဲ့ရဟတ်ရင်တွေကိုဂျော်ဒန်စစ်တပ်ကထုတ်ဖော်ပြသခဲ့ပါတယ်ဇန်နဝါရီလ27ရက်ကဂျော်ဒန်နိုင်ငံဇာကာဒေတာကဒုတိယ အက်ဒူလာဘရင်လက်တက်စ်ကမ်မှာအမေရိကန်ကတင်ပို့ခဲ့တဲ့ဘလတ်ဟော့အမျိုးအစားဘတ်ဆောင်တုံးရဟတ်ရင်အသစ်တွေကိုဂျော်ဒန်စစ်တပ်ကခင်းကျင်းမိတ်ဆက်ခဲ့ပါတယ်ဒီရဟတ်ရင်တွေဟာစစ်သွေးကြောအုပ်စုတွေရဲ့ချင်းချောက်တိုက်ခိုက်မှုကိုတုံ့ပြန်ဖို့ねဂျော်ဒန်နိုင်ငံရဲ့လုံခြုံရေးအစီအမံတွေကိုမြင့်တင်ဖို့အတွက်အရေးပါတဲ့အစိပ်ပိုင်းအသစ်တွေဖြစ်လာမယ်လို့ဂျော်ဒန်စစ်
ချင်းတိုက်ခိုက်ရမှာပူးပေါင်းကူညီခဲ့တဲ့အာရပ်နိုင်ငံတွေထဲမှာအပါအဝင်ဖြစ်ပါတယ်။ပြီးခဲ့တဲ့6လတာအတွင်းအမေရိကန်ကဂျော်ဒန်ကို Black Hawk ရဟတ်ယာဉ်စုစုပေါင်း12စီးအထိတင်ပို့ခဲ့တယ်လို့လည်းသိရှိရပါတယ်။